คู่บ่เนาะจนอะยังเปียวอคูซ้อนักกันปะแกได้เปียวมาอตําณีท่าได้ก็บ่รู้မျိုးหลบแม้สร้าก็จนเนี่ยอดุตั้วจิยาออมเปียเนาะโอเคอะสรุปชื่อจนเราอณีเนี่ยเปียวมาบ่เนาะติมาจนเราอณีเนี่ยติบล็อกก็แน่ๆละสวยแท้ไล่เลยบ่เนาะรู้ชื่อจนเราอณีเนี่ยไหนหลบมั้ยรู้ชื่อยังโกโลชินเนี่ยณีท่าที่โตหลบมั้ยบ่เนาะพี่ๆสรุปชื่อยังจนเราอณีเนี่ยเนื้อเสียงสุดแรกไอคอนเลยเดี๋ยวผมไม่ไปพิสูจน์จันทร์เราเนี่ยรักก็เราไหมรักก็สุดเราเราไปเดี๋ยวข้ามจันทร์เราเนี่ยพี่โอ้ไม่บ่เนาะตอนเราไล่ปะไปพิสูจน์เราเชื่อจันทร์เราเนี่ยตามเราไล่ปะไปพิสูจน์เราเชื่อเนี่ยบ่เนาะแต่จันทร์เราเนี่ยที่ประกาศมันเฉลี่ยเราไล่ปะဒီမှာမလို့တဲ့အပိုင်းလေးကိုပေါ့နော်ကျွန်တော်တို့အနေနဲ့ cut out လုပ်ဖို့အတွက်ကိုဒီ SP LID display ဆိုတာလေးကိုနှိပ်မယ်ပြီးပြီဆိုရင်ကျွန်တော်တို့အနေနဲ့နော်ဒီမှာ delete ဆိုတဲ့အမိုက်ပုံလေးတွေကိုထည့်မယ် okay ပြီးဆိုရင်ကျွန်တော်တို့ zona ကအတန်ပိုင်းနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီအတန်ပိုင်းကိုကျွန်တော်တို့အနေနဲ့ robot style လုပ်မယ်ဆိုရင်အားလုံးပဲမင်္ဂလာပါ robot style လုပ်မယ်ဆိုရင်နော်ကျွန်တော်တို့ဘယ်လိုမျိုးလုပ်မလဲဆိုတော့ကပေါ့နော်ဘေးနားကိုရွှေလိုက်ပါပြီးပြီဆိုရင်ကျွန်တော်တို့အနေနဲ့ဒီမှာ white alpha ဆိုတာရှိပါတယ်ဗျာအားလုံးပဲမင်္ဂလာပါကျွန်တော်တို့ဘောအားလုံးပဲမင်္ဂလာပါကျွန်တော်တို့ဘောတာလူချင်းနဲ့အတားလုံးပဲမင်္ဂလာပါကျွန်တော်တို့ဘောအမိန်ကလေးအတားအားလုံးပဲမင်္ဂလာပါကျွန်တော်တို့ဘောမာကနော်ဒါကိုတက်ပါမယ်ကျွန်တော်တို့ပင်ကူလို့ပါကနော်ဒီမှာကလေးဒါရောဘောအတန်လေးတွေပေါ့ကျွန်တော်တို့ဘောအဆုလို့ဆိုကျွန်တော်တို့အနေနဲ့တမ်းလုံးလိုက်ပါအော်အဆုလို့ရှိရင်ကျွန်တော်တို့အနေနဲ့ပေါ့နော်ဒီဗီဒီယိုလေးမှာအရှိကပြခဲ့သေးပေါ့နော်အော်ဗီဒီယိုလေးအတိုင်းကို robot စရုပ်တန်နေအတိုင်းကိုကျွန်တော်တို့အနေနဲ့ white effect လုပ်လို့ရပါပြီဗျာနော် okay အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေနဲ့ပတ်သက်ပြီးတော့မှကြည့်ကြတယ်ဆိုလို့ရှိရင်အဲကျွန်တော်ရဲ့ဗီဒီယိုလေးကို like subscribe share လေးလုပ်ပေးသွားဖို့လည်းပြောပြစေဗျာ okay ကျွန်တော်တို့ပိုကောင်းမဖြစ်ပါတယ် bye bye